ဟုတ်ကဲ့မင်္ဂလာပါဟုတ်ကဲ့အဲ့တော့ဒီနေ့ global လေးလုပ်ဖြစ်တာဆိုဒီကြောင့်လေးပြောပြပါအောင်ဒီနေ့ကတိုက်တိုက်ဆိုင်ဆိုင်ပဲ World Teachers Day ပေါ့နော်ကမ္ဘာဆရာများနေ့ဆိုတော့ကျွန်တော်ကားလည်း The Teacher ဆိုတော့ဒီနေ့မှလုပ်မယ်လို့စမ်းသပ်လိုက်ဟုတ်ပါတယ်ပေါ့ဟုတ်ဟုတ်ကဲ့ပါအဲ့တော့ဒါပွဲကဟိုဒီအကိုတို့ဒီဇလန်းอ่ะပေါ့နော်မရိုက်ခင်တော့မလူစိတ်ဝင်စားမှုလည်းညာနေဟိုဒီဇလန်းလေးနဲ့ပတ်သက်ပြီးတော့လည်းနည်းနည်းတော့ပေါ့ဘုညိုဘလူဖန်တီးသွားမယ်ပြီးတော့ဒီ location တွေอ่ะအကြောင်းတွေပါတွေอ่ะဒါဒီကကျွန်တော်တို့ကဟိုအကြောင်းတစ်ခုတသက်ဖန်တီးလိုက်တယ်ဆိုတာဟိုဇလန်းအရတရေ6တဲ့အကြောင်းမှာတရေ6တဲ့ဇာဝင်ခန်းကနေပါလာမယ်ဆိုတော့တရေဖြစ်ဖို့ဆိုတာတည်ပြီးမှတရေဖြစ်တာအောင်ဆိုတော့ဆရာမတယောက်တည်တဲ့ဇာဝင်ခန်းကနေပါလာမယ်ဆိုတော့ကျွန်တော်တို့လက်ရှိအပြင်မှာရှိတဲ့အကြောင်းတစ်ကြောင်းကိုသွားပြီးတော့အဲ့နာမည်တက်မိလို့ရှိရင်ကျွန်တော်တို့စကားတွေကပြောလာရမယ်အားမျိုးတွေရှိတယ်ပေါ့ဆိုတော့အားလုံးမလို့ကျွန်တော်ကဟိုလွတ်လွတ်ကျွတ်ကျွတ်နာမည်တခုစဉ်းစားလိုက်တာပေါ့နော်အာထာက6မင်းခေါင်ဆိုတော့အာထာက6လို့စဉ်းစားလိုက်တာကျွန်တော်ငယ်ငယ်တော့အလုံး6မှာတက်ခဲ့တာဆိုတော့ခေါင်းထဲမှာတခုဆိုအဲ့ထ6ဆိုတာလည်းရှိနေတော့ဆိုတော့အဲ့ဒီဟာနဲ့မြန်မာနိုင်ငံမှာမရှိတဲ့မျိုးတစ်မျိုးကိုကျွန်တော် imagine လုပ်လိုက်တာဟုတ်ကဲ့ပါအဲ့တော့ရိုက်တာအောင်ဒီမှာရိုက်နေတာလိုက်တာကတော့နေမျိုးလို့ပြလို့ရတဲ့အကြောင်းမျိုးတွေကိုကျွန်တော်တို့ရှာပြီးတော့ဖန်တီးမှာပါ။ဟုတ်ကဲ့ပါ။အဲ့တော့ဖန်တီးမှုနဲ့ပတ်သက်ပြီးတော့စရိုက်တော့မှာဆိုတော့အဲဘယ်လိုလေးတွေလောက်ကိုစိတ်ကူးထားလဲအကုန်လုံးဟိုဟာပေါ့နော်အပြင်စင်ထားပွားနေတာပြောလို့ပါအောင်ရှင်ဟုတ်။ကျောင်းရတော့ pre-production မှာတော့ 90% လောက် complete ပါ။90% လောက်တော့ pre-production မှာ complete ဖြစ်ပါပြီ။စရိုက်မယ်ဆိုရင်လည်းရိုက်လို့ရတဲ့အနေအထားမှာတော့ရှိနေပါပြီပေါ့။ကောင်အတက်တယ်ဆိုတော့ပေါ့နော်ကိုညိုပြောရရင်တော့ပုံမှန်ထပ်ပို့ပြီးအားဆိုင်ထောက်ရမယ်ထင်တယ်ဘယ်လိုလေးရှိလဲသူ့အပေါ်မှာလည်းပြောပြပါအောင်ရှင်။ကျောင်းအတက်တွေကအကုန်လုံးသူကလည်းသူတော်ကြပါတယ်။တော်ကြလို့လည်းဒီနေရာဒီမှာရလာကြတာပေါ့နော်ဆိုတော့ဟိုအရင်ကတော့ train လုပ်ဆရာမလို့ကျွန်တော်တို့လိုချင်တဲ့ဟာလေးတွေကိုကျွန်တော်တို့တဲ့ပေးရုံပါပဲ။လက်ချီချားနဲ့ပတ်သက်ပြီးတော့ပေါ့နော်ကျော်ယူပဲဖြစ်ဖြစ်ကိုညိုပြောလို့အဆင်ပြေသလားကလေးပေါ့နည်းနည်းလားပြောလို့ရမှာရှင်ဟုတ်။ကျွန်တော်ဒီဇာကားနဲ့ပတ်သက်လို့တချို့သူတွေစိတ်ပူနေကြတဲ့စိုးရိမ်နေကြတဲ့ status တွေကျွန်တော်တွေ့ရပါတယ်သူတို့ထင်တယ်လို့မဟုတ်ဘူးလို့ပဲပြောချင်ပါတယ်တကယ်လို့သူတို့စိတ်ပူနေတယ်လို့သူတို့ထင်တယ်လို့များဖြစ်ခဲ့တယ်ဆိုရင်ကျွန်တော် driver အလုပ်ကနေတသက်လုံးနှုတ်ထွက်ပေးပါမယ်လို့ကျွန်တော်ပြောရပါတယ်တတိယအောင်အကိုအနေနဲ့ဘယ်လောက်ညွန်မှန်းထားမျိုးရှိလဲကိုညိုရဲ့ဒီဖန်တီးမှုတွေအရှိမဆိုရဲ့အဲ့လိုပဲ horror suspense အဲ့လိုပုံစံမျိုးလည်းအများစွာတွေ့ရဆိုဒီညာလဲပြဿနာကိုမျှော်လင့်တာမျိုးလေးရှိတယ်ဆိုကိုညိုဘယ်လောက်ထိယုံကြည်မှုရှိလဲဘယ်လိုလေးပြနိုင်မယ်လို့ယုံကြည်လဲပေါ့ကျွန်တော်အဲ့ဒါကတော့ဂျီဇလန်ကိုကျွန်တော်ကိုယ်တိုင်ကြိုက်တယ်ပရိသတ်စီရောက်သွားရင်ပရိသတ်လည်းကြိုက်နေတတ်လိမ့်မယ်လို့ကျွန်တော်ယုံကြည်တယ်ဘာလို့ဆိုတော့ကျွန်တော်စဉ်းစားရင်ပရိသတ်နေရာပဲစဉ်းစားတော့ကျွန်တော်ဇလန်တပုတ်စဉ်းစားလို့ရှိရင်ပြိဿနေရငါပြိဿဆိုရင်ရောဒီကားကိုကြည့်မှာလားငါပြိဿဆိုရင်ရောဒီကားကိုကြိုက်မှာလားဆိုရဲထောင်းပါပဲအမြဲတမ်းစဉ်းစားတာကျွန်တော်ပြိဿနေရနေစဉ်းစားတယ်ဒီဇလန်ကိုကျွန်တော်ကြိုက်တယ်အဲ့အတွက်ကျွန်တော်ရိုက်တယ်ကျန်တာကတော့ပြိဿစီရောက်ရင်ပြိဿဆုံးဖြတ်ပါလိမ့်မယ်တခုပဲကျွန်တော်ခက်ထပ်ပြီးတော့ခိုင်ခိုင်မာမာပြောချင်တာဒီဇကားနဲ့ပတ်သက်လို့စိတ်ပူနေကြတဲ့စိုးရိမ်နေကြတဲ့ status လေးတွေကျွန်တော်တွေ့ရပါတယ်သူတို့ထင်တယ်လို့မဟုတ်ဘူးလို့ပဲခိုင်ခိုင်မာမာထပ်ပြီးပြောချင်ပါတယ်ကျွန်တော်တို့ကတကယ်ကြောင်အစ်စ်မှာရိုက်ချင်တော့သတင်းကြောင်ကြောင်ပိတ်ရဲ့ကာလကိုရွေးတာပေါ့လေနော်သတင်းကြောင်ကြောင်ပိတ်ထားတဲ့ကာလကိုအဓိက target ထားပြီးစဉ်းစားတာပေါ့တကယ်ကြောင်ပိတ်ထားတဲ့အချိန်ကျွန်တော်ရိုက်ချင်တော့ကြောင်အစ်စ်မှာရိုက်ချင်တော့ဆိုတော့ကြောင်အစ်စ်ကခွင့်ပြုဖို့ကလည်းသတင်းကြောင်ကြောင်ပိတ်ရဲ့မှာပဲခွင့်ပြုမှာဟုတ်ကဲ့ပါဘုညိုဟိုဒီ status မှာတွေ့ထားဆိုရင်ဒီအခါကအရှိမအတွေ့အကြုံတွေရှိလို့လားကျောင်းနေလည်းလို့ပတ်သက်ပြီးတော့ဘာလဲလေရှေ့လည်းပြောပြပါဦးကျောင်းရေလို့တော့မဟုတ်ဘူးပေါ့နော်တနေရာတနေရာရိုက်ပြီးဟေးဆိုလို့ရှင်ကျွန်တော်တို့ကအဲ့ဒီနေရာမှာဟိုအဲ့နေရာရဲ့ပိုင်ရှင်တွေအဲ့နေရာရဲ့တာဝန်ရှိတဲ့သူတွေနဲ့စကားပြောနေရတာအရင်တော့အများကြီးပဲဟောဒီလားဒီဆိုပါတော့ဒီမြို့နယ်မှာကျွန်တော်တို့ကလူသတ်မှုတစ်ခုပြခြင်းတယ်ဆိုလို့ရှင်ဟာဒီမြို့နယ်ကအရင်တော့ကလူသတ်မှုရှိလို့လားဘာလို့ကြာအဲ့လိုမျိုးတွေနဲ့လာပြီးတော့အပြင်လောကနဲ့ရှင်ပြီးတော့လာလာထောက်တဲ့ဟာမျိုးတွေလာပလိန်တာမျိုးတွေကတော့ရှိတာပေါ့ဆိုတော့ကျွန်တော်ကဒါဆိုရှင်းတယ်လေကျွန်တော်စိတ်ကူးရင်မြင်ရမျိုးတစ်မျိုးဖြစ်တဲ့အတွက်ဇလန်းကိုကျွန်တော်လွတ်လပ်စွာကျွန်တော်ကြိုက်တယ်လို့ပြလို့ရတယ်ဘာမှဟိုကန့်သတ်မှုမရှိတော့ဘူးပေါ့ဒ
ဒီမျိုးမှာအရင်တော့ဒါဖြစ်ဘူးလို့လားလို့ဒီမျိုးမှာအရင်တော့ဒါမျိုးမရှိဘူးလို့ပြောလို့မရတော့ဘာဆိုဒီမျိုးဆိုတာမှမရှိတာဘူးเนาะ ကိုညောဒီဟိုဟာပေါ့ဟိုရာပုံစံမျိုးဆိုဟိုရေတင်းဒီပိုင်းတတ်မှတ်ထားမျိုးရှိတာလို့ပေါ့ဒီဇာတ်ကအဲ့လိုရေတင်းအနေနဲ့ပြောမယ်ဆိုလို့ရှိရင်တော့ maybe R rated လို့ဟာမျိုးတော့ဖြစ်သွားနိုင်တာပေါ့เนาะရေတင်းအနေနဲ့ ရေတင်းစနစ်မြန်မာနိုင်ငံမှာလာစစ်တန်ရှိခဲ့မယ်ဆိုလို့ရှိရင်တော့ရေတင်းစစ်တန်ရှိခဲ့မယ်ဆိုလို့ရှိရင်တော့တရေကအော်ရာတော်များအော်ရာသရီလာတော်များ violence ပါတဲ့အတွက်အာရိတ်တက်ဖြစ်တာပေါ့နော်ဆိုတော့ကျွန်တော်တို့ကမြန်မာနိုင်ငံမှာ reading system သာရှိနေမယ်ဆိုရင်တော့ the teacher က maybe R-rated လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်ဟုတ်ကဲ့ပါဘုရားအဲ့တော့နောက်ထပ်တစ်ခုအနေနဲ့ပေါ့နော်ဘုရားဒီကိုတွေးရဲ့ဟိုအတွက်ပေါ့နော်သူအထုပ်ပတိအတွက်ဘုရားဒါပြင်ဆင်နေရတဲ့နေရာအားလုံးပတ်သက်ပြီးစိတ်ကူးလေးပေါ့ပြောပြပါဦးချောင်းကိုသားကြီးကစာအုပ်တအုပ်အနေနဲ့သူ့ရဲ့သမိုင်းကြောင်းဟာရှိတဲ့တူတယောက်ပါရှိခဲ့တဲ့နေပေါ့နော်ဆိုတော့ကျွန်တော်ရေးချင်ခဲ့တာကြာပြီ သူရဲ့59နှစ်ပြည့်အထိမ်းအမှတ်လို့နေမျိုးမှာကျွန်တော်ထွက်ရှိခြင်ခဲ့တယ်။မတရားနေ့လို့မျိုးမှာကျွန်ထွက်ရှိခြင်ခဲ့တယ်။ဒါပေမဲ့လည်းကျွန်တော်တို့ကိုဗစ်ကာလနဲ့နောက်တော့တခြားကြောင်းတွေကြောင့်ကျွန်တော်တို့ကဒေတာကလက်လုပ်တဲ့နေရာမှာခက်ခဲတွေရှိခဲ့တာပေါ့။ဆိုတော့အခုမှစပြီးတော့အင်တာဗျူးတဲ့နေသူတွေကိုလိုက်ပြီးတော့ဖြူရမယ်။အခုမှစပြီးတော့ကျွန်တော်တို့ဟိုတွေ့တဲ့နေသူတွေလိုက်တ
ဒီကတော့ကျွန်တော်တို့အပိုင်း၃ပိုင်းပေါ့သူရဲ့ဒီရုပ်ရှင်လောကထဲမရောက်ခင်ဟိုငယ်ဘဝကနေစပြီးတော့ចောင်းသားဘဝအထိတစ်ပိုင်းပေါ့အဲ့ဒီတစ်ပိုင်းမှာဆိုလို့ရှိရင်သူရဲ့မိသားစုဝင်နေသူအကြောင်းပြန်ပြောပြနိုင်တဲ့သူတွေကျွန်တော်တို့ပြန်တွေ့ရမယ်ဒါတစ်ပိုင်းပေါ့တစ်ခါထပ်ပြီးတော့တက်တူចောင်းသားဘဝကနေပြီးတော့အခုဒီအချိန်အထိဟိုရုပ်ရှင်ထဲရောက်တဲ့အချိန်အထိနောက်တစ်ပိုင်းပေါ့အဲ့ဒါပြီးတော့တခါမင်းသားတွေးပေါ့အကယ်ဒမီရပြီးသားတွေးပေါ့ဒီအပိုင်းကတော့ပြိသက်တော်များသိပြီးဆိုပြီးမယ်ပြိသက်မသိသေးတဲ့တွေးအကြောင်းတွေတွေးရဲ့ခံယူချက်တွေတွေးရဲ့စိတ်ဓာတ်တွေရှိတယ်အဲ့ဒါတွေကိုလည်းကျွန်တော်အတက်နိုင်ဆုံးပြည့်ပြည့်စုံစုံရနိုင်ဖို့အတွက်စူးစမ်းသွားမှာပါဟုတ်ကဲ့ပါတွေးနဲ့အလေးကရှိရဲ့ဆိုဒီလိုအထောက်ပတ်တည်ရနိုင်တဲ့သူလက်ချိုးရေးခဲ့ရလို့ကိုညပြောထားတယ်ဆိုတော့ဘောနော်ဘလားလောက်ပဲရှိမယ်လို့အထင်တယ်ပေါ့ဒီနဲ့ဟုတ်သေးကြတာကတော့ဒီကိုသားကြီးအကြောင်းကိုစာအုပ်တအုပ်ဖြစ်ရေးမယ်ဆိုလို့ရှိရင်ရေးနိုင်တဲ့ရေးသင့်တဲ့သူတွေမှာရှေ့ဆုံးကနေရှိနေတာဒီဦးမျိုးမင်းရှင်တွင်ဖြစ်နောက်အောင်ကြီးကိုဖိုးကျော်ဒီလူတွေကဒါကိုသားကြီးအကြောင်းအနီးဆက်ဆုံးအသိဆုံးရှိခဲ့တဲ့သူတွေပေါ့နော်ကျွန်တော်လည်းအဲ့ထဲမှာတယောက်ပါဝင်ဖြစ်ခဲ့တယ်ပေါ့ဆိုတော့အဲ့ဒါကြောင့်ကြီးစကားကိုထည့်ပြောတာပါလက်ချိုးကြီးလိုရတဲ့သူတွေထဲမှာကျွန်တော်တယောက်ပါတယ်လို့လည်းပြိတ္တလက်ခံနိုင်ပါလိမ့်မယ်ဆိုတော့ဟုတ်ကဲ့ပါဟုတ်ကိုညအဲ့တော့ကိုညနဲ့ဒီကိုဟိုတွင်းနဲ့ပေါ့နော်ဒါနှစ်ယောက်အတူတူဒီလက်တွဲလှုပ်လှုပ်ခဲ့ရအချိန်ကာလအပြည့်ဆုံးဘယ်လောက်ရှိပြီလဲအမှတ်တရဒီထဲကနေပေါ့နော်တခုခုလာလို့လည်းပြောခဲ့ပြီ2004မှာသူနဲ့ကျွန်တော်နဲ့စရိုက်တယ် 2004 မှာစရိုက်တယ်အရှိမတော့ကအဲ့လိုသူနဲ့မရိုက်ချင်လို့ပတ်ပြီးပြေးနေခဲ့တဲ့ဒါရိုက်တာတွေထဲမှာကျွန်တော်ပါခဲ့တယ်တွေးရဒါရိုက်တာတွေကိုဆရာလုပ်တယ်ဆိုတော့အာဒီတိုင်းလေးခင်နေတာမှငါလူချင်းခင်လို့ရသေးတယ်ပေါ့တကယ်လို့ဒါကားသွားရက်ပြီးတော့မှငါ့ကိုဆရာလာလို့ငါကြိုက်မှာမဟုတ်ဘူးပေါ့အဲ့ကြမှာပြဿနာတက်ပြီးတော့ရန်ဖြစ်ရလို့ရှင်နောက်ဆိုမခေါ်မပြောနိုင်ဖြစ်သွားမယ်ပေါ့အဲ့တော့ဒီသူနဲ့မရိုက်တာပိုကောင်းမယ်ဆိုပြီးတော့ကျွန်တော်မရိုက်ချင်ဘူး producer အမျိုးမျိုးစီစဉ်ပေးတယ်ကျွန်တော်အဲ့လိုပဲပတ်ရှောင်ပတ်ပြေးနေရပဲနောက်ဆုံးကြတော့မှကိုဒဝင်ကကိုစိုးသန်းနဲ့မတ်ချိုတို့ကကိုသားကြီးအိမ်ကိုသွားပြီးတော့ကျွန်တော်အကြောင်းလေးအသေးစားပြောပြရပြီးတော့နောက်ဆုံးကျွန်တော်စီကိုဖုန်းဆက်လာတယ်ကိုညိုမင်းလွင်သွားလိုက်ပါတော့ကိုညိုသွားလိုက်ပါတော့ရှင်ပါပြောပြောသူရိုက်ပါလိမ့်မယ်ဆိုပြီးတော့ကျွန်တော်တို့အားလုံးပြောပြထားပြီးပါပြီသွားလိုက်ပါတော့ဆိုပြီးတော့မှကိုသားကြီးနဲ့ပထမဆုံးရိုက်ဖြစ်ခဲ့တဲ့ဂျေဆုဒီဒဝင်ကကိုစိုးသန်းနဲ့ဒဝင်ဗီဒီယိုထုတ်လို့ရရကိုစိုးသန်းနဲ့မတ်ချိုတို့ရဲ့ဂျေဆုကနံပါတ်1ပါသူတို့ကကျွန်တော်မရိုက်ချင်လို့ပတ်ပြေးနေကြတာကိုသွားပြီးတော့ကိုသားကြီးကိုကျွန်တော်အကြောင်းနေရှင်းပြကျွန်တော်အရှိရရိုက်ဖူးတဲ့ကားတွေကိုခေါ်ပြပြီးတော့ဝင်ပြီးတော့စိတ်ဆက်ညှိနှိုင်းပေးကြတာပေါ့ဟုတ်ကဲ့သူနဲ့နုပညာသူဥပောင်းဖန်တီးမှုဆိုဘယ်လောက်လောက်ရှိလဲဘယ်ကနာကားအများကြီးပါပဲကျွန်တော်ဘုရားမှာကားရိုက်အရေးအတွက်အများဆုံးနင်းသားထဲမှာသူပါခဲ့ပါတယ်ဟုတ်ကဲ့ပါဟုတ်ပါတော့အဲ့တော့ကိုသားကြီးနဲ့ပေါ့နော်စတွေ့ချိန်ကောဒီသူနဲ့ဆက်ဆက်ချင်းလူချင်းအပြစ်မှာတွေ့တဲ့အချိန်ရောအမှတ်တရများရှိလားဟုတ်အဲ့ဒါသူနဲ့ကျွန်တော်
အရင်တော့ကျွန်တော်မောင်မျိုးမင်းရင်ဝင်းပြည့်ရဲ့တပည့်ဇန်ညွန်ကြီးရဲ့ညွန်မင်းလွင်အနေနဲ့ပဲဘေးနားနေဟိုသူတွေ့တွေ့ပြီးတော့ဂျင်းနေနေတာပေါ့နော်ဒရိုက်တာညွန်မင်းလွင်အဖြစ်နဲ့သူနဲ့ကျွန်တော်နဲ့ပထမဆုံးစပြီးစကားပြောခဲ့ကြတာညကျွန်းသားတဲ့မှာညဘက်နိုင်စင်းသူရိုက်နေတဲ့အချိန်ကျွန်တော်သူ့ကိုတတွေ့တယ်တွေ့ပြီးတော့ကျွန်တော်ရိုက်ချင်တဲ့ကားကိုအဲဒီသူ့ကားနောက်ဖုံးလေးမှာပဲထိုင်စကားပြောကြတယ်သူ့ကားနောက်ဖုံးလေးပုံမှာပဲကျွန်တော်တို့ထိုင်စကားပြောခဲ့ကြတယ်အဲဒီညမှာပဲအဲ့စကားပြောပြတဲ့ညမှာပဲကျွန်တော်တို့တယောက်ကိုတယောက်လက်တွဲပြီးအလုပ်လုပ်လို့ရတဲ့သူတွေလို့ပြီးသွားကြတယ်အကိုကဒီနေ့တည်းကကျွန်တော်တကယ်ချစ်ရပါတော့အကိုပါဟုတ်ကဲ့ပါသူလည်းတော့ black close တိဖြစ် close ဖြစ်ခဲ့လဲပြီးတော့ဒီအထုပ်ပတိအဲမှာသူ့ရဲ့ဘလို့အကြောင်းအရာလေးတွေပေါ့နော်ပါသွားမလဲပေါ့ပြိတ္တလည်းမသိနိုင်နဲ့ပေါ့ဟုတ်သူကမင်းသားတယောက်ထက်ပိုခဲ့တယ်ကျွန်တော်အဓိကဒါလေးကို highlight လုပ်ပြချင်ခဲ့တာမင်းသားတစ်ယောက်တည်းပို့ခဲ့တယ်တရုတ်ဆောင်ကောင်းပါတယ်ဆိုတော့မင်းသားတစ်ယောက်တည်းပို့ခဲ့တယ်လူတွေကသူ့ကိုမင်းသားတစ်ယောက်အနေနဲ့ကြည်တာတဲ့သူတို့ရဲ့ hero တစ်ယောက်အနေနဲ့ကြည်ခဲ့ကြတာကျွန်တော်ဒါကိုပရိသတ်ကိုသိအောင်ဒီဘက်ခေတ်လူငယ်တွေသိအောင်ပြောပြချင်တာပါဒီဘက်ခေတ်လူငယ်တွေကလေးတွေကဒွေးဆိုတာအရင်တော့ရှိခဲ့ဘူးတဲ့မင်းသားတစ်ယောက်တရုတ်ဆောင်ကောင်းတယ်ဒါလောက်ပဲသိရကျွန်တော်တို့ခစ်တုံးကသူ့အားပေးခဲ့ကြတဲ့ပရိသတ်တွေအဲ့ဒီတဲ့ပို့တယ်ဆိုလိုတာကလေသူ့ကိုမင်းသားတစ်ယောက်ဆိုပြီးကြည်တာတဲ့တကယ်ဟီးရိုးတစ်ယောက်အဖြစ်နဲ့သဘောထားပြီးကြည်ခဲ့ကြတာကျွန်တော်တို့စိတ်ကူးတဲ့ကလှုပ်ချင်ပြီးတော့လှုပ်ခွင့်မရတာတွေကိုဒီဘက်ကြီးလှုပ်ပြနေတယ်ဆိုတဲ့စိတ်နဲ့ကျွန်တော်တို့ကြည်ခဲ့ကြတာလေအဲ့ဒါလေးတွေကိုဒီဘက်ခေတ်လူငယ်တွေဒီဘက်ခေတ်မတိလိုက်တဲ့သူတွေမမီလိုက်တဲ့သူတွေကိုလည်းသိစေချင်တယ်ရင်ဆုံးတော့ကျွန်တော် interview live လုပ်ပါမယ်။လူတွေအကုန်လုံးတွေ့တဲ့လူတွေအများကြီးရှိပါတယ်။အဲဒီလူတွေမကြံအောင်ကျွန်တော် interview တွေလုပ်သွားမယ်။အဲ့ဒါပြီးရင်တော့စာ interview လုပ်တဲ့ကာလကိုကျွန်တော်6လလို့သတ်မှတ်တာပေါ့။ဒီ6လအတွင်းမှာတွေ့တဲ့လူတွေအကုန်လုံးကျွန်တော် live တွေ့မယ်။မေးတဲ့လူတွေကျွန်တော် live မေးပဲ၊ဖြူတဲ့လူတွေ live ဖြူမယ်။အဲ့ဒါပြီးရင်တော့ကျွန်တော်စာရေးတဲ့ကာလကိုတော့၄-၅လလောက်ချိန်ယူပါပေါ့။ဟုတ်ကဲ့ပါခွန်ညို့။အဲ့တော့နောက်ဆုံးအနေနဲ့ဟိုတဲ့နှုတ်ရှားမှုအမှုပညာပတ်သက်ပြီးနှုတ်ရှားမှုလေးအကြောင်းလေးပေါ့နော်။ရှားထက်ဖြည့်စွက်ပြောပြရလေးပြောပြပါဦးခင်ဗျာ။ကျွန်တော်အခုချစ်ခင်သွားနဲ့စောင့်ကြည့်ပေးတဲ့သူတွေရောဟိုဝေဖန်ပေးတဲ့သူတွေရောဂျင်းတ်တဲ့သူမဂျင်းတ်တဲ့သူကြိုက်တဲ့သူမကြိုက်တဲ့သူအားလုံးကိုအရန်ကျေးဇူးတင်ပါတယ်။ကျွန်တော်အရန်ချစ်ပါတယ်။